ရမြအဖေရေဒီယိုတူလိုက်စကန်အဗန်အစ်မှာတချင်းပုတ်ရေ56ပုတ်ပြောပါဝင်မှာဖြစ်ပြီးတခေတ်တခါကနာမည်ကြီးခဲ့တဲ့စတူဒီယိုတချင်းတွေကိုခေတ်ဂီတာနဲ့ပေါင်းဆက်ပြီးတည်ဆိုထားတာဖြစ်ပါတယ်ဇန်နဝါရီ17ရက်နေ့မှာအခွေထွက်မှာဖြစ်ပြီးမတ်လ26ရက်နေ့မှာရှိုးဝဲတစ်ခုကျင်းပသွားဖို့လည်းရှိနေပါတယ်အဆိုတော့ဖြူဖြူကြော်သိန်းတည်ဆိုထားတဲ့စော်ဝင်းထုတ်ရဲ့တင်းရတော်ဆေပါနီနီ
မြမပေါ့မယ်လို့ထင်ထားတဲ့တခြင်းလေးကတော့ပညက်တော်ဆယ်ပါပေါ့နော်ဖြူကျော်သိန်းဆိုထားပါတယ်ရှင်တိရိစီကတော့စူးဖြစ်ပါတယ်ရှင်ဟုတ်ကဲ့အရင်ကဒီတခြင်းကလည်းကိုစုံမင်းထုတ်ဆိုထားတယ်ပေါ့နော်အဲ့တခြင်းကိုလည်းဟိုကြိုက်ပါတယ်ရှင်ပြီးတော့ဒီနီခင်းတော်ဆိုထားတာပါဒီဥပဆိုတော်ပေါ့နော်ဥလွမ်မိုးဆိုထားတယ်မိုးဆက်တင်လေးတခြင်းဖြစ်ပါတယ်ရှင်ဒီနီခင်းတော်ဆိုထားပါတယ်ပြီးတော့မီးမဆော့နယ်ပေါ့နော်အာတီဆိုထားတာဖြစ်ပါတယ်ရှင်ဟုတ်ကဲ့ဒီဒီနဲ့ပြောင်းပြီးတော့ပေါ့နော်အဲ့တခြင်းလေးတွေတော့ပို့ပြီးတော့ပြိတက်ကြားထဲမှာဟိုပေါက်မယ်လို့ထင်မြင်ပါတယ်ရှင်ဟုတ်ကဲ့ချစ်လိုက်ပါတော့ဆိုတဲ့အရင်တုန်းကတေးသချင်းကိုပုံစံပြောင်းပြီးပြန်တီဆိုထားတဲ့အဆိုတော်အင်ချစ်ကလည်းရှိုးပွဲအတွက်ကြိုပြီးပြင်ဆင်နေတဲ့အကြောင်းပြောပြပါတယ်အင်ချစ်လည်းဒီခွေလေးထဲမှာပေါ့နော်ဒီသချင်းလေးကိုအင်ချစ်နဲ့လိုက်မယ်ဆိုလို့အင်ချစ်ထင်ပြီးတော့ယူချက်ခဲ့တယ်ပေါ့နော်ဒါပေမဲ့လည်းအင်ချစ်အကောင်းဆုံးတော့အင်ချစ်စူးစမ်းပြီးတော့ပုံဖော်ထားပါတယ်အဲ့တော့အားနည်းချက်တွေရှိခဲ့လို့ရှိရင်ခွင့်လွှတ်ပြီးတော့အပိပေးပါလို့အင်ချစ်ကတောင်းဆိုချင်တာပါ Dance Music Credit တကြောင်မလို့အင်ချစ်ကောက်အောင်ပေါ့အင်ချစ်ကောက်တာအင်မတန်ညံ့ပါတယ်အဲ့ဒါတော်တော်တလောက်တော်တော်ကြည့်ယူပါမယ်ဘိုဘို music entertainment ကဖြန့်ချိမဲ့ဒီအခွေမှာ Haley တာတာရဲရင်အောင်ရွှေတူဖြူဖြူကျော်သိန်းဝိုင်းစုခိုင်သိန်းစတဲ့အဆိုတော်တွေပါဝင်တည်ဆူကြမှာဖြစ်ပါတယ်ရှေးအောင်တခြင်းတစ်ပုတ်ဖြစ်တဲ့ Cherry မေမြင့်သမီးပြိုဆိုတဲ့တခြင်းကိုဂန်နဝင်ဆန်ဆန်တည်ဆူထားသူကတော့အဆိုတော်ဇွဲပြေပါကျွန်တော်ရှေးအောင်တခြင်းလေးဖြစ်တဲ့ Cherry မေမြင့်ဆိုတဲ့တခြင်းလေးပြန်ဆိုထားပါတယ်လို့ဟုတ်ဟုတ်ကဲ့နည်းနည်းလေး version လေးပြောင်းထားပါတယ်ဒီ country move back ကိုပို့ရောက်တဲ့ပုံစံလေးလုပ်ထားပါတယ်ကျွန်တော်အနေနဲ့ဒီလိုတခြင်းအောင်လည်းဖြစ်တယ်ပေါ့နော်ဒီပြိတ္တတိပိသာတခြင်းလည်းဖြစ်တယ်ဒီခွေထဲမှာဆိုလည်းပါတဲ့တခြင်းလေးကတော့လည်းပြိတ္တတိပိသာတခြင်းလေးပေါ့အဲ့ဒီမှာမှကျွန်တော်တခြင်းလေးကလည်းပုံစံလေးတစ်မျိုးထွက်ပြီးတော့ပုံစံဆန်းပြီးပြိတ္တချိန်မှတခြင်းလေးဖြစ်မယ်လို့ပြောရပါတယ်